ိတယ်။တနေ့ကဘာကြီးရှင်နဲ့ဘာကြီးရှင်ကသူတို့ရဲ့တပည့်နဲ့သမားတွေသူတို့ရဲ့မိသားစုတွေတို့ကခေါ်ပြီးတော့ပင်လယ်ခရီးထွက်ခဲ့တယ်။ပင်လယ်ကူတင်မော်ကြီးစီးပြီးတော့ပင်လယ်နဲ့ထွက်ခဲ့တယ်။ဘာကြီးရဲ့နဲ့ထွက်လာတဲ့ဆိုတော့နေရာအသစ်ရှာပြီးတော့မြို့တစ်ပြီးဆောင်မလို့တဲ့။အဲ့ဒါနဲ့သွားရင်းနဲ့၅ရက်လောက်ကြာတော့တွင်းကြီးတစ်ခုတွေ့တယ်။ကျွန်းကြီးကတက်တယ်နေစားမယ်ပြီးမယ်လည်းရှိတယ်ပန်းမယ်လည်းရှိတယ်အမတန်သားရတယ်အဲ့ဒါနဲ့အဲ့ဒီကျွန်းမှာသင်္ဘောကြီးကပ်ပြီးတော့ကျွန်းမော်တဲ့ကျွန်းမော်လည်းတက်ကြည့်လိုက်အောင်မျောစားကကောင်းတော့အလိုလိုပေါက်နေတဲ့ဂျုံလေးစပါးလေးကလည်းရှိတယ်ဒီကျွန်းမှာပဲသူမြို့သစ်ကြည်ကြရအောင်ဆိုပြီးတော့ကျွန်းဆောင်တဲ့တွေကိုတိုင်တယ်ပြီးအိမ်လေးဆောက်ကြတယ်နေကြတယ်အဲ့ဒီကျွန်းမှာရှိတဲ့ကျွန်းဆောင်တဲ့တွေကလည်းအသင့်ရှင်းအရမ်းကြိုက်တယ်ပထမတော့အဲ့ဒီကျွန်းမှာရောက်တော့တဲ့လက်သမားလေးကတဲ့ရည်ရည်မှာမစင်စွန့်ညာမစင်စွန့်ညာတော့ကျောင်းဆောင်တဲ့ကအိမ်မက်ဆိုးပြီးပြီးကြောက်စရာကောင်းတဲ့အိမ်မက်ကြီးထိတ်လန့်စရာကောင်းတဲ့အိမ်မက်ကြီးပြီးတော့လူတွေကလည်းဒီကမစင်ကိုဒီတိုင်းမစွန့်ရဲတော့ဘူးမစင်စွန့်ပြီးရင်သဲလေးနဲ့ပြန်ဖုတ်ထားရတယ်မစင်စွန့်ပြီးတော့သဲနဲ့ဖုတ်နိုင်တွေ့ဘူးရမလားဘယ်မှာတွေ့ဘူးရလဲကျောင်းလေးတွေနေနော်ကျောင်းလေးတွေရှင်မစင်စွန့်ပြီးတော့ပြာလေးသဲလေးနဲ့ပြန်မဖုတ်နိုင်ဘူးလားဟုတ်ကဲ့ဒီကြောင်းလေးပေါ်မှာကျတော့အင်းသာတိကျမရှိတော့တဲလေးပေါ်မှာပဲစွန့်ပြီးတော့လည်းတဲလေးနဲ့ပြန်ဖုံးခဲ့ဖုံးခဲ့လို့ရှိရင်လည်းနတ်သက်တယ်မထွက်တော့ဘူးပေါ့အဲ့ဒီလိုနဲ့ပဲတတိထားပြီးတော့မစင်ကြီးကြီးလေးကြီးကြီးကျယ်ကျယ်လေးစွန့်ပြီးလို့ရှိရင်တဲလေးနဲ့ပြန်ပြန်ဖုံးပြီးတော့ထားခဲ့တယ်ဒီလိုအစဉ်ကြီးနေတယ်နောက်ပိုင်းကျတော့ကြံကြီးကိုချက်ရင်းချက်ရင်းနဲ့ကြံကြီးအရက်ဆိုတာဖြစ်လာတယ်ကြံကြီးကအုတ်ခံပြီးထားလိုက်တော့အရက်ဖြစ်သွားတာပေါ့အဲ့ဒီအရာနေစပြီးတော့လက်သမားတွေကအရက်ဆွဲသွားကြတယ်အရက်ဆောက်တော့ရက်တွေမူးပြီးတော့တယောက်တစ်ယောက်ဆဲကြဆိုးကြရံဖြစ်ကြရိုက်နှက်ကြပေါ့အကြီးအကြီးတွေစွန့်ပြီးတော့လဲဆဲတွေနဲ့ပြန်မဖုံးတော့ဘူးအရက်တွေမူးတယ်ဆိုတော့ဘယ်ဖုံးဖြစ်တော့မလဲအဲ့ဒါနဲ့ကျွန်းကြီးနဲ့ညစ်ပတ်လာတဲ့ကျွန်းဆောင်တဲ့ဒီကစိတ်ဆိုးတယ်အိမ်မဆိုးတယ်ခဏခဏပြေးတယ်မင်းတို့ကောင်းတယ်မင်းတို့ဟိုကျွန်းဆောင်တဲ့ပြောတဲ့အချိန်မှာတော့အားရပါးရပြောမှာပေါ့မင်းတို့ကောင်းတယ်ရှိပါပြီးတော့တဲနဲ့လည်းပြန်မဖုံးဘူးငါတို့မကြည်နဲ့ဘူးကငါတို့ကျွန်းကြီးနန်းစော်တယ်ကွာအဲ့ဒါနဲ့အိမ်မဆိုးတွေမင်းတို့လည်းပဲပြစ်တတ်မယ်ဘာညာနဲ့၆လန့်တော့၆လန့်နေမဲ့သူတို့ကမှပုံကြတော့ဘာလို့ဆိုအရက်မှုနေတာအရက်တော့တော့အကောင်ဆိုးအကြောင်းသူသိသေးရလားမသိတော့ဘူးအရက်မှုနေပြီဆိုဘာမှမသိတော့ဘူးလုံးတင်တာလည်းမသိတော့ဘူးမလုံးတင်တာလည်းမသိတော့ဘူးအဲ့ဒါနဲ့အိမ်မဆိုးတွေပြေးတဲ့ခြေထဲကသူတို့ကစင်လေးနဲ့ဖြစ်တယ်လို့စွန့်ညာတယ်ပြောင်းလိုက်တော့စကားများရံဖြစ်ကြတယ်ကြာလာတော့ကျွန်းဆောင်တဲ့တွေကစိတ်ဆိုးတယ်ဒီကောင်လည်းငါတို့ကျုံးမှမထားတော့ဘူးဒီရည်တက်လာတဲ့အချိန်ကျရင်ဒီရည်ဆိုတာပင်လယ်ရည်ပြောတာပါနော်ပင်လယ်ရည်တက်လာလို့ရှိရင်ဒီကျွန်းကြီးကိုမြုပ်ပလိုက်မယ်ဒီကောင်းလေးကိုမသာပေါအောင်လုပ်ပြလိုက်မယ်အဲ့ဒီလိုလက်တွေကကြံစီထားကြတာဒါမဲ့လို့ဘာကြီးချင်းကစိတ်ကောင်းရှိတယ်သူကအရက်လည်းမတောက်ဘူးဘာကြီးမိန်ကကြတော့တပည့်တွေကတိုက်ကောင်းတာနဲ့အရက်တော့သူကလည်းအရက်ဆွဲနေတယ်အဲ့ဒါနဲ့ဘာကြီးချင်းကိုတကယ်ကြတော့ကျောင်းဆောင်လက်တွေကအိမ်မက်ပေးတယ်ခင်ဗျားတို့တပည့်တွေတရားပြောထားပါအခုတိုင်းပဲဆက်ပြီးတော့ညီညီပပနေကြမယ်ရက်တွေတောက်မိကြမယ်ဆိုရင်တော့ဒီကျုံးကိုဒီရည်တွေနဲ့ပြုတ်ပြလိုက်မယ်ပင်လေရည်နဲ့ပြုတ်ပြလိုက်မယ်ဒါကဘာကြီးမိန်ကိုလည်းနတ်ဆိုးတွေကအိမ်မက်ပေးတယ်ဘာကြီးမိန်ကစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်ဆိုတော့နတ်ကောင်းကအိမ်မက်မပေးဘူးနတ်ဆိုးတွေကအိမ်မက်ပေးတယ်ခင်ဗျားတို့ခင်ဗျားရောခင်ဗျားတွေပဲဒီကျုံးကအေးအေးဆေးဆေးနေပါနေပြတဲ့ကနေကြပါဘာမှမဖြစ်စေရဘူးအေးဆေးလဲဆိုပြီးတော့နတ်ဆိုးကလည်းအိမ်မက်ပေးအဲ့ဘာကြီးရှင်နဲ့ဘာကြီးမိနဲ့တွေ့လို့ပြောကြတာပေါ့ဘာကြီးရှင်ကငါတော့အိမ်မက်ထဲမှာတော့ကျွန်းဆောင်လက်နေကဒီလိုပဲရစ်ဆက်တော်နေကြမယ်ညစ်ပတ်နေကြမယ်ဆိုရင်ပင်လေရည်တဲ့ပြုတ်ပြစ်လိုက်ပြီလို့ပြောနေတယ်။ညာကအူမရိစားမှလည်းကျုပ်ကနှက်ကတော့အိမ်မက်ပြီးနေတာဒီတိုင်းကနေနေတဲ့နေအေးဆေးနေဘာမှဖြစ်စရာမလိုပြောတယ်။အဲ့ဒါနဲ့ဘာကြီးရှင်ကဘလို့မှပြောမရတော့စိတ်ကောင်းရှိတဲ့သူ့ရဲ့တပည့်တွေကိုအရက်မတော့တဲ့တပည့်တွေကိုစီယုံပြီးတော့တိတ်ပင်းကြီးတပည့်ကိုခုတ်ပြီးတော့လေထွန်းလိုက်တယ်လေကြီးလောက်လိုက်တာပေါ့လေကြီးထွန်းပြီးတော့အဲ့ဒီလေထဲမှာစားစရာတွေအပြည့်စုံတင်ထားလိုက်တယ်ပြီးတော့လာပညာဒီရေဆိုတာကလာပညာမှာတက်လာဘူးအဲ့တော့လာပညာဒီရေမတက်ခင်ညနေကြာလေးမှာပဲလေပေါ်မှာလေသူစီယုံလို့ရတဲ့အရက်မတော့တဲ့စိတ်ကောင်းရှိတဲ့လူတွေအကုန်လုံးလေပေါ်မှာတက်ပင်လယ်ဘက်ကိုထွက်သွားကြတယ်။လေပေါ်မှာပါတဲ့စားစရာတွေအားရပါးရစားတော့ပြီးတော့ကိုယ်နေရကိုပြန်ရောက်သွားကြတယ်။ညဘက်လည်းရောက်လာရောဒီကြီးတွေကတက်လာတယ်။အဲ့ဒီကြတော့မှဘာကြီးမိန်နဲ့သူတို့ပဲရက်သမားတွေဟိုပြေးဒီကြီးဟိုဘက်သွားလွတ်လွတ်ဒီဘက်သွားလွတ်လွတ်နဲ့ပြေးပေါက်ရှာပြီးမလို့ပြေးလို့မရတော့ဘူး။ရေဘက်လည်းဝိုင်းနေတယ်ဆိုတော့ပြေးလို့ရတော့ဘူး။လေလည်းအစနဲ့လုံမထားဘူးဆိုတော့ပြေးလို့မရတော့ဘူး။အဲ့ဒါနဲ့ဒီကြီးတွေကသူတို့ကိုနှောင်းမှုလိုက်တော့
ဘာကြီးမိန်းနေတယ်ကွာသူ့ရဲ့တပည့်အယံသမားတွေအကုန်လုံးဘာဖြစ်သွားကြလဲမသားမော်သွားကြတယ်ဘာဖြစ်လို့တည်ရသွားတာလဲဆိုရင်အယက်တောက်လို့အယက်တောက်လို့ပညာရှိရဲ့စကားကိုလည်းနားမထောင်လို့အဲ့ဒါဆုံးလိုက်ပါအချိုးစီကျက်တော့လေဆိုတာချူစီဆိုင်တယ်လားအခါစီဆိုင်တယ်အခါစီဆိုင်တော့ခါပြန်ပေါက်ပြီးတော့အခါစီပြီးအခါစီပဲခါတဲ့အရာသာကိုပဲစားရတော့တာပေါ့အရင်မတော့နေသာရုပ်သမီးတို့အရင်မတော့ကြနေအရင်တော့လို့ရှိရင်တော့ခုနပြောသလိုပဲဒုက္ခရောက်နေတယ်အရင်နဲ့မတော့မှလားဆိုတော့ဒီရလည်းမတော့နေအရင်အစားဒီရကဒါကြောင့်မို့ဒီရကပေါ်များတော့ဖြည်းဖြည်းနဲ့ဒီရပြီဘုရားအာမရတော့အရက်ပါတော့အရက်ပါတော့တော့အသက်ပါပြောင်းကဲရက်ရက်ဒီရက်တော့နေမတော့မလားဆိုတော့မဟုတ်ဘူးဆေးလိုက်လေမတော့နေဘေးဒီဝစာဘောတာရတူရသိတော့တာပဲနော်ဘေးဒီဝစာဆေးလိုက်ကဆေးလိုက်တောင်းရင်တောင်းရင်လည်းအာမရတော့ဘေးဒီမုံလေးတွေထဲတောင်းရင်လည်းဘေးဆွဲသွားတယ်နမဖို့ဆွဲသွားတယ်အဲ့ဒီကြလို့ရှင်လေအသက်ပြောင်းပါလေဒါကြောင့်ဆွဲလိုက်ပါအရက်တောင်းရင်သက်ပြောင်းမယ်အရက်တောက်ရင်အသက်ပြောင်းမယ်သုံးကောင်စုတာရုပ်သူတို့ကြောင်ညာဝင်ရအောင်မလားအကြောင်ညာမပိုင်ရင်ဇာလန်းကလေးကြည့်လို့မကောင်းဘူးလေအဲ့ဒါဒီနေ့ကိုယ်တည်းကတော့အကျောညာကရာဇာနေဝင်ပုံမြင်ဒီနေ့ကျတော့ရာဇာနေဝင်အတုပုံမြင်ကဲရာဇာနေဝင်ဒီပုံမြင်ပြောမယ်နော်ပုံမြင်မပြောခင်ရာဇာနေဝင်အတုပုံမြင်မပြောခင်နောက်ပုံမြင်တစ်ခုဆက်အောင်လေနောက်ပုံမြင်တစ်ခုကတော့မောင်ချစ်ဖွယ်ပုံမြင်ဘာပုံမြင်လဲတော့မောင်ချစ်ဖွယ်ပုံမြင်တားလို့ဒီလိုလည်းချစ်ဖွယ်မကောင်းဘူးလားအသားရောလည်းမောင်ချစ်ဖွယ်တွေကိုတမီးတို့ကြတော့မတ်ချစ်ဖွယ်တွေကိုမဲချစ်ဖွယ်တော့လောက်ပါတယ်နော်မဲချစ်ဖွယ်ဆိုတော့တောဆန်ဆန်ဖြစ်နေတယ်နော်တောကြနေမှာပြပပါနာမည်တဲ့တော့မတ်ချစ်ဖွယ်ကိုမောင်ချစ်ဖွယ်တို့မတ်ချစ်ဖွယ်တို့သားတို့တမီးတို့ကမောင်ချစ်ဖွယ်တွေမတ်ချစ်ဖွယ်တွေမို့လို့ဘုမောကမောင်ချစ်ဖွယ်ပုံမြင်လေးပြောပြမှာမောင်ချစ်ဖွယ်ပုံမြင်ပြောလိုက်ရင်မတ်ချစ်ဖွယ်ပုံမြင်ပြောတာ ਨੇ အတူတူပါလေအဘိုးတို့မြတ်စွာဘုရားလက်ချက်တုန်းကရာဇကျိုးဆိုတဲ့မြို့မှာမောင်ချစ်ဖွဲဆိုတဲ့ကလေးတယောက်ရှိတယ်။သူက9နှစ်ရှိတဲ့နောက်ပဲရှိသေးတာပါ။သားတို့တမီးတို့ဒီပဲပေါ့။အဲ့ဒါမောင်ချစ်ဖွဲလေးကတုတ်တငယ်ချင်းတယောက်နဲ့ဟိုကြောက်လို့ထူတယ်ခစားတာပေါ့။သားတို့တမီးတို့ကြောက်လို့ထူတယ်ခစားဘူးလေမလား။ဂေါ်လီလိတ်နန်းလေ။အဲ့ခစားဘူးလေဟုတ်တယ်ဂေါ်လီလိတ်နန်းခစားတာ။ဂေါ်လီလိတ်နန်းခစားတာ။ခစားတော့မောင်ချစ်ဖွဲကသူတို့ကိုးွယ်တဲ့ဖုန်ကြီးတွေကိုပဲရှိခိုးတယ်။သူတို့ကိုယ်ကတဲ့ဘုံကြီးတွေကဘလို့ဘုံကြီးတွေလဲဆိုတော့အဝတ်မဝတ်တဲ့ဘုံကြီးတွေကိုတုံးတုံးဘုံကြီးတွေတတိပြန်တော့ဖျင်းများဘုံကြီးတွေပေါ့နော်ဖျင်းများဘုံကြီးတွေကတော့ဘာမှမဝတ်ဘူးမှမွေးတော့အတိုင်းပဲမိမွေးတိုင်းဖမွေးတိုင်းသာသာတို့သာသာတို့ပြီးတော့ငယ်ငယ်တုန်းကဓာတ်ပုံလေးတွေပါလိမ့်မရှိဘူးလားအဲ့ကြီးလည်းမပါပါဘူးလည်းမပါပါနဲ့ကိုတုံးလေးရဲ့ကတဲ့ဘုံကြီးတွေကပြန်ကြည့်တော့မချက်ဘူးလားသားတို့တမီးတို့တော့မှကလေးတို့ကပုံလေးနဲ့မှရှက်တယ်ဟိုကဘုံကြီးကြီးကတော့မရှက်ဘူးကိုတုံးလုံးအဲ့ဒါဖေဖေဘုံကြီးတွေကိုမျက်စိတည်းနဲ့အာရုံပြုပြီးတော့ယဟန္တာရှင်ရဲ့ကြီးများကိုရှစ်ခိုးပါလေရှစ်ခိုးတဲ့ဆိုပြီးတော့ခေါ်ရီလေးထဲနဲ့ကြောက်လို့လေးတစ်ချက်ပြစ်လိုက်မမှန်ဘူးဟိုတုတ်တဲ့ငယ်ချင်းကကြတော့ဖယားကိုကိုးပေးတာဆိုတော့ကြောက်လို့ထူတော့မယ်ခေါ်ရီလေးပြစ်တော့မယ်ဆိုလို့ရှိရင်မျက်စောဖယားရှင်ဟာရှစ်ခိုးပါလေမြတ်စွာဘုရားရှင်ရရှိခိုးရတယ်ပြောပြီးတော့ကြောက်လို့ထွက်လို့ရှိရင်သူကကြည့်ပြနေနိုင်တာလေ။ဆက်သားတို့ပြောကစားတဲ့ခံနိုင်ရင်ဘယ်လိုရှိခိုးမှာလဲ။မြတ်စွာဘုရားရှင်ရရှိခိုးပါကြီးလို့ဆိုပြီးတော့ဆော့လို့ရှိရင်ကြောက်လို့ထွက်မှာမဟုတ်ဘူး။ဘာပဲဆော့ဆော့နိုင်မှာပဲ။တကယ်ချင်းနဲ့ချလို့ရှိရင်အဲ့လိုတော့မချနိုင်ဘူးနော်။
အဲ့ဒါမြတ်စွာဘုရားရှင်ရှင်ဘုရားကြီးဆိုတော့ဒိုင်းတော့အဲ့ဒါမောင်ရှက်ဖွဲ့လေးရတယ်အားကြပြီးတော့ငါလည်းပဲပြုလို့နိုင်အောင်ရွတ်မှာပဲဆိုပြီးတော့ဒီကလေးဂေါ်ဒီလက်ငန်းလေးရလို့ရှိရင်မြတ်စွာဘုရားရှင်ဟာရှင်ဘုရားကြီးသူ့ငယ်ချင်းဘုရားရဲ့မြတ်စွာဘုရားကိုအာယူပြုပြီးတော့ရှင်ဘုလိုက်တယ်ရှင်ဘုတော့သူ့လည်းပဲနိုင်တယ်သူ့နိုင်လဲသူ့ငယ်ချင်းနိုင်လဲနဲ့တည်တည်ဖြစ်သွားတာပေါ့သူ့ငါးဘွဲနိုင်ကိုလည်းငါးဘွဲနိုင်ပေါ့အဲ့ဒါနဲ့မြတ်စွာဘုရားကိုကြည်ညိုသွားပြီးတော့အမြဲတမ်းရွတ်တယ်ကော်ဒီလိတ်မိုင်လုံးမဟုတ်ဘူးခဏခဏရွတ်နေတယ်မြတ်စွာဘုရားရှင်သာရှိခိုးပါသည်မြတ်စွာဘုရားရှင်သာရှိခိုးပါသည်အဲ့ဒီလိုရွတ်နေတာတနည်းကသူ့ရဲ့အဓိကဘာလို့လဲဆိုရင်တော့ထင်းခွေပြီးတော့ရောင်းတဲ့အလုပ်ကိုလုပ်တယ်တနည်းကတော့တော်ရဲသွားပြီးတော့မြို့ပြင်ဘက်ကတော်ကြီးထဲမှာသွားပြီးတော့ထင်းခွေတာထင်းခုတ်ကြတာပေါ့လေထင်းခုတ်ပြီးတော့ညနေချမ်းကျတော့ပြန်လာတယ်လဲနဲ့ပြန်လာတယ်လေနဲ့ညာလာပြီးတော့မြို့ဝဲဝတုတ်တန်နာလေးတုတ်တန်ဆိုတာသိရမလားသိပါပါတင်ញိုင်းမှုပေါ့နော်တင်ញိုင်းမှုနာလေးကအရေးကောင်းတဲ့နေရာလေးမှာလဲလေးချုပ်ပြီးတော့ခဏနားလေးနားပြီးတော့နွားလေးကိုမျက်စားကိုခဏထွက်လိုက်တာပေါ့ထွက်လိုက်တဲ့မျက်စားကိုထွက်လိုက်တဲ့နွားလေးကမြို့ထဲကိုဝင်သွားကြမြို့ထဲဝင်သွားတော့ငေါချစ်ဖွဲ့ရဲ့အဖေကလည်းနွားလေးပြန်ရှာအောင်မှာပဲဆိုပြီးတော့မြို့ထဲနွားသွားရှာတယ်နွားလေးတွေ့လို့ပြန်လဲထွက်လာရောမြို့တကားကပိတ်သွားပြီဆူရကပိတ်သွားပြီဆိုတော့အပြင်ထွက်လို့မရတော့ဘူးမြို့အပြင်မှာဘယ်သူပဲကြံခဲ့လဲမောင်ချစ်ဖွဲ့လေးတင်ញိုင်းကုန်ပြီလားကသစ်မရောက်ကလှဲအောင်မှာတယောက်ချင်းကျန်နေခဲ့ဆက်တဲ့အဖေမြန်လာလို့အဖေမြန်လာလို့စောင့်ရင်းနဲ့သူကအိတ်ပြော်သွားတာပေါ့ဂျာစကြိုမျိုးဆိုတော့ကငကိုကလေးကဘလူးတွေပေါ်တယ်တင်ញိုင်းကုန်လေးဆိုတော့ဘလူးတွေပူပေါ်တာပေါ့အဲ့မှာဘလူးနှစ်ကောင်ထွက်ချတယ်ဒါကောင်ကစိတ်ကောင်းရှိတဲ့ဘလူးဒါကောင်ကစိတ်ကောင်းမရှိတဲ့ဘလူးအဲ့ဒါစိတ်ကောင်းမရှိတဲ့ဘလူကဟာငါတို့တော့စားစရာကောင်းရပြီကွာဒီကောင်လေးတချို့တို့ဝါစားလိုက်မယ်ဆိုပြီးတော့စိတ်ကောင်းမရှိတဲ့ဘလူကမောင်ရှိဖွယ်လေးကိုဝါစားဖို့အတွက်ကြိုးစားတယ်အဲ့ဒီမှာစိတ်ကောင်းရှိတဲ့ဘလူကဟာမစားနဲ့ကွာဒီကောင်လေးကဖယားရဲ့တပည့်ဖယားတပည့်ကိုစားလို့ရှိတော့ဒုက္ခရောက်နေမယ်အဲ့လိုဘလူပဲပြောလို့မရဘူးဒါနဲ့စိတ်ကောင်းမရှိတဲ့ဘလူကမောင်ရှိဖွယ်လေးရဲ့ခြေထောက်ကိုလှမ်းဆွဲလိုက်ခြေတော်ကိုဆွဲလိုက်တဲ့နေတဲ့နဲ့တားလိုက်တယ်လို့ဖြစ်ပြီးတော့တခါတည်းတစ်ခါလုံးပူတောင်းသွားတယ်တုန်ခါသွားတယ်ကြောက်ပြီးတော့တခါတည်းနောက်ကိုပြီးဆုံးသွားတယ်ဘလို့မှမောင်ရှိဖွယ်အနားကတ်လို့မရဘူးဘာလို့မရတာလဲဆိုတော့မောင်ရှိဖွယ်လေးရဲ့ခြေတော်ကိုမျက်လုံးနဲ့ပွင့်ပြီးနိုးသွားတာနဲ့တိုင်းနဲ့မျက်စွာဘုရားရှင်အားရှိခိုးပါကြီးမျက်စွာဘုရားရှင်အားရှိခိုးပါကြီးနိုးလိုက်တဲ့မျက်စွာဘုရားရှင်အားရှိခိုးပါကြီးကိုရွှန်လိုက်တာအဲ့ဒီလိုရွှန်လိုက်တဲ့ကြောင့်ကိုယ်စိတ်ကောင်းရှိတဲ့ဘလူခန္ဓာကိုယ်တစ်ခါလုံးတားလိုက်တယ်လို့ဖြစ်ပြီးဖြတ်ပြေးရတာအဲ့ဒီမှာစိတ်ကောင်းရှိတဲ့ဘလူကပြောတယ်ငါတို့တော့ဒီကလေးကိုပြမမိပြီသူ့ကိုတန်ချမ်းမှဖြစ်မယ်ကလေးလေးလည်းအဖေလည်းမရှိအမေလည်းမရှိဆိုတော့ဘိုက်ဆာလေးကြီးဆိုပြီးတော့ခုနကဆက်တော့သွားဆွဲတဲ့စိတ်ကောင်းရှိတဲ့ဘလူကရှင်မင်းရဲ့နန်းတော်သွားပြီးတော့ရှင်မင်းစားတဲ့ပွဲတော်ကိုကြီးသွားယူလာတယ်ရွှေနဲ့လည်းခါတဲ့ရွှေပွဲတော်ကိုကြီးသွားယူလာအဲ့ဒီမှာလည်းစားစရာလေးပြီးပါတာပေါ့မနေ့ကမနေ့စောစောအာရုံကြလို့ရှိရင်ရှင်မင်းစားဖို့ထည့်ထားတာအဲ့ဒါကြီးယူလာပြီးတော့ဘလူးနှစ်ကောင်ကအဖေနဲ့အမေရောင်ဆောင်လိုက်တယ်။မောင်ရှိဘွယ်လေးရဲ့အဖေနဲ့အမေရောင်ဆောင်ပြီးတော့ကဲတန်းလေးထထထဆိုတော့မောင်ရှိဘွယ်လေးကနိုးလာတယ်ဆိုရင်ဘွယ်လေးမျက်စောတန်းရှင်ရရှုပ်ပါကြီးဆိုလိုက်သေးတာပဲ။ကဲကဲတတထထမင်းစားရအောင်မင်းစားရအောင်ဆိုပြီးတော့နန်းတော်တဲ့ကရှင်မင်းစားတဲ့အမတန်အရသာရှိတဲ့အစားအစာတွေကျူးလိုက်တယ်။မောင်ရှိဘွယ်လေးကလည်းမကြောက်ဘူးပေါ့။ဘလူးမသိရင်တော့ကြောက်မှာပေါ့။ဘလူးတွေကဘာရောင်ဆောင်ထားလဲ။အဖေနဲ့အမေရောင်ဆောင်ထားတယ်။ကို့အဖေမျိုးဆိုတော့မကြောက်တော့ဘူး။တန်းနဲ့စားနေပြီးတော့မောင်ရှိဘွယ်လေးလည်းအိတ်ကျော်သွားတာပေါ့အဲ့ဒါနဲ့ဘလူးတွေကရွှေဘက်ပေါ်မှာစာရေးထားလိုက်တယ်ဒီကလေးလေးဒီရွှေဘက်ကိုခိုးတာမဟုတ်ပါဘူးဒီလိုပဲမြတ်စွာဘုရားရဲ့ဘုံတော်လေးအမြဲဘွားဖခင်ကိုအမြဲတမ်းရှိဖို့လို့ကျွန်တော်တို့ဘလူးနှစ်ကောင်ကယူပြီးတော့ကျွေးလိုက်တာပါဒီကလေးလေးကိုအပြစ်မယူပါနဲ့လို့ရေးပြီးတော့ရှင်မြေနဲ့မြင်ပါစီတခြားလူတွေမမြင်ပါစီနဲ့လို့တိတ်ခတ်ပြီးသူ့နေရာမှာပြန်ထားလိုက်တယ်ဟောပြန်မထားဘူးအဲ့ဒီနေရာမှာပဲကလေးလေးရဲ့ဘေးနားမှာပဲချထားလိုက်တယ်မနေ့ကရရရှင်မြေကစားမယ်လို့ရောစားတော့ဘက်ကပြောင်းနေပြီပြောင်းနေတဲ့မျိုးလုံးမျိုးတကားပြိပြီးတော့မျိုးလုံးလိုက်ရှာမတွေ့ဘူးဒါနဲ့မျိုးတကားခုပြီးအပြင်မှာလည်းသွားရှာလိုက်ရောမောင်ရှိဘွယ်လေးရဲ့ဒီနားမှာရွှေဘွက်သွားတွေ့တယ်ရွှေအုပ်ကြီးသွားတွေ့တွေ့လိုက်လို့ရောမောင်ရှိဘွယ်ကတခိုးတခိုးတခိုးပဲဆိုပြီးတော့တခါတည်းကျူးတုပ်ပြီးတော့ဖမ်းသွားတယ်မစိတ်မစိတ်မမင်းမင်းမင်းနဲ့တခါတည်းရှင်မျက်စီရောက်သွားရွှေဘွက်မှာရေးထားတဲ့စာလေးကလည်းအဲ့ဒီမင်းချင်းယောက်ျားလေးကမမြင်ဘူးရှင်မင်းရဲ့မှာရှင်မင်းသူ့ရွှေဘွဲတော်ကြီးကြည်လဲကြည်လိုက်ရောရွှေဘွဲကြီးကိုကြည်လဲကြည်လိုက်ရောဘလူးတွေရေးထားတဲ့စာတော်တွေ့တယ်တွေ့တော့မှဒီချစ်ဘွဲလေးမှာဒီကောင်လေးမှာဘာပြစ်မှမရှိဘူး
အဲ့ဒီအချိန်မှာပဲအဖေနဲ့အမေကလည်းသားပြားကိုလိုက်ရှာရင်းနဲ့ဘယင်ဖားသွားတယ်ဆိုတာသိတော့နန်းတော်လေးရောက်လာတယ်။ရောက်လာတော့မှရှင်မင်းကြီးကလည်းမောင်ရှိခွဲကိုလည်းကြည်ညိုသွားတယ်။သူ့အဖေရဲ့မိကိုအဖေရောအမေရောနှစ်ယောက်လုံးခေါ်ပြီးတော့မြတ်စွာဘုရားစီပို့လိုက်တယ်။မြတ်စွာဘုရားကအဲ့ဒီကြတော့မှဘုရားကုံတော်ပွားတာဟာအမတန်အကျိုးကြီးမှပါတယ်ဆိုတဲ့အကြောင်းတရားခေါ်လိုက်ပါတယ်။ခေါ်လိုက်တော့မောင်ရှိခွဲလေးရောအဖေနဲ့အမေရောသောတာပန်တွေဖြစ်သွားကြတယ်။တရားရတော့တာပေါ့နော်။နောက်တော့မောင်ရှိခွဲလေးကလည်းသာသနာ့ဘောင်ဝင်ကိုရင်ဝဲဆက်ပြီးတော့တရားအထုအဖေနဲ့အမေကလည်းခွန်ကြီးဝဲဘေကုဏီမှာဝဲပြီးတော့တရားထုတော့သုံးယောက်လုံးယဟန္တာတွေဖြစ်သွားကြတယ်။ဆိုလိုက်ပါကျူစီကိုယ်ပါဤဆိုပြီးတော့တတိယတိုင်းတတိယတိုင်းဘုရားရှိခိုးနေတာဟာအချိုစိတ်ဆိုင်တာလားခါးစိတ်ဆိုင်တာလားအချိုစိတ်ဆိုင်တာအချိုစိတ်ဆိုင်တော့ဆင်းရဲတာတစ်ခွေသမားရဲ့တာလီဖြစ်နေတယ်လို့ရှင်မယစားတဲ့အစာရည်နဲ့မစားရဘူးလားစားရတယ်ဘလူးနဲ့ကောင်ကလည်းမိဘရောင်ဆောင်ပြီးတော့စမ်းဖြတ်တာမခံရဘူးလားခံရတယ်နောက်ပိုင်းကျတော့မျက်စောင်ပြားကိုလည်းဖူးရပြီးတော့တရားကြီးနာရလို့နိဗ္ဗာန်ချမ်းသာကိုလည်းရသွားပါလေချမ်းသာတကချမ်းသာတွေမှာအကောင်းဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုလည်းရသွားလေဘာလို့လဲဆိုရင်ချိုးသေးဆိုင်လို့ဘလို့နီးနဲ့ဆိုင်ရလဲဆိုရင်တော့ဘုရားကုံတော်ပွားသောအဖြစ်ဆိုင်တာဘုရားရှိခိုးသောအဖြစ်ဆိုင်တာမနေ့ကဘုံဘုံကငါတို့စီမှာပါရှိတယ်လို့ရှိခိုးတော့ရှိခိုးတဲ့သူတွေကိုကြည့်မတော်ဘူးလားတကူကြည့်သွားတယ်ဒါဆိုရင်သာသနာ့သူတွေကသွားရင်လာရင်စာကျင်ရင်းနဲ့ပဲဖြစ်ဖြစ်မင်းဆိုင်ရင်းနဲ့ပဲဖြစ်ဖြစ်ဘုရားမရှိခိုးသူဘူးလားဘုရားပါဘုရားကရှိခိုးမှလားစိတ်ခဲရှိခိုးမှလားဟောဘုရားကလည်းရှိခိုးပါဘောထမင်းဆိုင်ရင်းနဲ့ကျတော့ပရပလောင်ကြီးနဲ့ကျတော့ဘုရားကရှိခိုးလို့ရပါမလားဘုရားကတကယ်စိတ်ခဲရနေတယ်ရှိခိုးနမောတ္တဗဂဝတ္တရရမလားအဲဆိုကြည့်ပါဦးတော့နမောတ္တ
မေမနာလေးကိုလက်ကလေးနဲ့ခံနိုင်အောင်နော်အားရတဲ့ထမေမနာလေးလက်နဲ့ကမ်းမနိုင်နဲ့နော်ထမေမနာလေးကိုလက်ကလေးနဲ့ခံနေနေလေးညှောက်ပြီးတော့မြတ်စွာဘုရားရှင်အားဒီတန်းမှာဒီဘယ်လိုဆိုမှလဲကိုမြောက်တဲ့ထမေမနာလေးလက်တူတယ်မပြောက်တဲ့ပကံဇပွဲပေါ်မှာတွေ့နေတဲ့အင်းနေတဲ့မြတ်စွာဘုရားကိုတူတယ်ဒီကိုစားနေတဲ့ဇပွဲကြီးတစ်ခုလုံးမြတ်စွာဘုရားကိုတူတယ်လို့သဘောထားပြီးတော့တူမနဲ့ဒီမှာလားညဒီမှာလားညနေကမလို့လည်းတော့ဘုရားကညနေပိုင်းကမပုံပြီးတော့ဘူးဆက်နနာရီမတိုင်ခင်သားတို့သူတို့စားတာဆိုရင်တော့ကိုယ်ဆောင်ဝေးတစ်ခုလုံးကိုစားတဲ့ထမင်းဝေးတစ်ခုလုံးမြတ်စွာဘုရားရှင်ကပြူလာပါဘူးဆိုပြီးတော့မှစပြီးတော့မှနမောတတရီ2000ရမှာတော့ကိုကအချိန်ပြရင်တော့3000ရအနည်းဆုံး3000တော့ရတော့ရွတ်နေတဲ့အချိန်မှာမြတ်စွာဘုရားသားတို့သူတို့တွေ့တဲ့သွားလေးကိုဖုံးပေးနေတယ်လို့သဘောထားလားသာရတုရဲ့စိတ်ထဲကမြတ်စွာဘုရားဆောင်းဖုံးပေးနေတဲ့ပုံလေးအာယုံပြုလိုက်။သာရတုရဲ့ဗုဒ္ဓံထဲကမြတ်စွာဘုရားဆောင်းလေးတစ်လုံးတစ်လုံးဖုံးပေးနေတယ်။သာရတုရဲ့ရှိမှခြင်းလေးတစ်ခွက်ပြီးတစ်ခွက်ခတ်နေတဲ့ပုံလေးအာယုံပြု။အဲဒါဆိုရင်မဏိကဘုံမဟောတဲ့အိသတယ။အိသတယလွယ်အိသတယတက်တာကြီးရမှာပဲ။ကဲခုခဏလေးမျက်စိလေးခဏပိတ်ထားလိုက်။မျက်စိလေးခဏပိတ်ထားလိုက်။ပေးထားတဲ့သာရတုတို့ထမင်းဝေးရှိရောက်နေတယ်လို့စိတ်ထဲကနေပုံပေါ်လာတယ်။ထမင်းဝေးရှိမှာသာရတုတို့ရောက်နေပြီ။သာရတုတို့ထမင်းဝေးရှိမှာရောက်နေပြီ။ခင်းတွေကပစွန်တို့ကြီးလည်းပါတယ်။ကျက်သားတို့ကြီးလည်းပါတယ်။အာလိနဲ့စိတ်ကနဲ့ရောချက်ထားတာလည်းပါတယ်။ကစွန်ရဲ့ပုံနဲ့ကြော်ထားတာလည်းပါတယ်ရပီရီရုံနဲ့တို့စရာလေးလည်းပါတယ်တရီလေးကြကုန်ပြီချက်တယ်နော်အဲ့ဒါတည်းတူပြီးတော့မဆိုင်ကြီးမှာမျက်မှန်ကလေးညှမ်းနေတဲ့ပုံလေးအာရုံကြည့်ဒါမှတကယ်ထမင်းစားတဲ့ချိန်ကျတော့ချက်တော့ကိုယ်စားမဲ့ပုဂံလေးဇလုံးနဲ့စားတဲ့သားတို့သမီးတို့ဆိုတဲ့ဇလုံးလေးနဲ့ပေါ့ကျေပုဂံလေးနဲ့စားတဲ့သားတို့သမီးတို့ဆိုတဲ့ကျေပုဂံလေးနဲ့ဇွန်ခင်းလေးနဲ့အစီပိတ်ထားတော့ရတုံးလေးပိတ်ထားပါးစပ်လေးပိတ်ထားဒါမှအိဆာတရားလိုတရချက်ပါအဲ့ဒါလေးကိုယ်ထမင်းမကလေးနည်းနည်းလေးညောင်းစိတ်ထဲကလည်းမြတ်စွာဘုရားရှင်ကလူတန်းပါကြီးပြီးလို့ရှိရင်ပုဂံလေးနည်းနည်းလေးပြန်ချလိုက်သဘောပေါ့ဒီလည်းဝင်ချီတာတကယ်မချီအောင်စိတ်ထဲရလည်းဝင်ချီပြီးတော့နမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတလေး၃ခေါက်ရှိပါဘူးဒီဝင်းနဲ့ရတာရှိပါရင်နောက်ထပ်၃ခေါက်ထပ်ရလို့၆ခေါက်တစုံတစုံပြုလို့ရှိရင်၃ခေါက်၃ခေါက်ရပါတယ်ပထမ၃ခေါက်ရအာဘုရားကိုကြည်ညိုလို့မကြည်နဲ့သေးနောက်၃ခေါက်ထပ်ယူဟာမြတ်စွာဘုရားပုံပြနေတဲ့ကြည်ညိုလို့အာရပါရမြတ်စွာဘုရားဟောမှာချက်တန်းလို့ဒီနဲ့ခတ်ပြီးဖုံးနေပြီပစံတို့ကြီးလည်းပဲထည့်နေပြီကြည်ညိုလို့ကြည်ညိုလို့ဓမ္မတတ၃ခေါက်ထပ်ယူမယ်ဟောမြတ်စွာဘုရားဟောကပြီးရင်လည်းတို့စရာလေးနဲ့ဘယ်ဒီတို့လေးနဲ့ခရင်ဒီတို့လေးအခွားဒီတူလေးသုံးကောင်ထိုက်ရုံမဲ့နမောတတဘုဘဏခောက်ဆိုတာကိုမှတ်မနေတော့ဘူးမြတ်စွာဘုရားငါတို့ရဲ့ဆောင်းလေးဖုံးပေးတာကြည်ညိုလုံးလို့အော်ဖုံးပေးပြီးသားလို့မြတ်စွာဘုရားလက်ဒီပါလေးဆင်းပြီတကယ်မှလည်းတုတ်ပြီးသွားပြီအဲ့ဒီကြတော့မှမြတ်စွာဘုရားဖရာတပည့်တော်ကိုဆေးဖြစ်နေစွန့်တော်မူပါဗျာမြတ်စွာဘုရားဖုံးပေးပြီးပြီးကြံတဲ့သွန်ဒီဆွန့်ဟင်းနေတယ်ပြီးတော့ကိုဆေးဖြစ်နေစွန့်တော်မူပါဗျာပြိရမသားတို့ကြီးတို့စားပြီးတော့ွားပြီးတော့ကြိုင်ပြီးတော့ကဲမြေလုံးလေးပြန်ပွဲကဲဒါအိဆာပြအတိုင်ရတော့တာပဲနော်ပြည်ရေကြတော့အဲ့ဒီလိုယူရမှာနော်ကဲသားတို့ကြီးတို့နေတိုင်းရည်လည်းမတော့ဘူးလားသာသေရေကလေးခတ်ပြီးဆိုနေတမ်းမတော့လည်းညဆောင်တဲ့စင်အားဒီတမ်းမှာဓမ္မတတဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတာအရေးကြီးတဲ့ဆိုတော့သုံးဖို့မပြည့်တဲ့တစ်ခေါက်တော့လည်းဆုံးရုပ်ပေါ်ရုပ်ပြီးတော့မှရေလေးကိုတောင်း
ရေလေးတောက်တော့ရေလေးနဲ့လေပင်နဲ့ချီတော့အေးလားပူလားအေးပါဗျာဒီကြောင်ထဲမှာအေးသွားတယ်ကြွယ်ထဲမှာအေးသွားတယ်ဘိုက်ထဲမှာအေးသွားတယ်အဲ့ဒီအေးတာတွေကသားတို့ကအာယုကြည့်ကြည့်ပြီးတော့အီရဲ့ကဲ့သို့တတဝါအားလုံးအေးချမ်းကြပါစေဘယ်လိုပြတာကမှလဲအီရဲ့ကဲ့သို့တတဝါအားလုံးအေးချမ်းကြပါစေအဲ့ဒါဆိုရင်လည်းသားတို့သမီးတို့ရဲ့ဘိုက်ကြီးကဘာဘိုက်ကြီးဖြစ်သွားတယ်လို့ဧသံတရားဘိုက်ကြီးဖြစ်သွားတာသားတို့ရဲ့ပါဇက်ကလည်းဘာပါဇက်ကြီးဖြစ်သွားတယ်လို့ဧသံတရားပါဇက်ကြီးဖြစ်သွားတာသားတို့သမီးတို့ရဲ့ခန္ဓာကိုယ်ဆိုတာစားထားတာတွေတောက်ထားတာတွေနဲ့တိဆောက်ထားတာမဟုတ်ဘူးလားဟုတ်တယ်အဲ့ဒါဘုရားကဒီမှာစားတယ်ဘုရားကဒီမှာတောက်တယ်နမောတတရယုတ်ဒီမှာစားတယ်နမောတတရယုတ်ဒီမှာတောက်တယ်ဆိုတော့သားတို့သမီးတို့ရဲ့အသွေးသားတွေဟာဘုရားကုံတော်တွေနဲ့ထုံမမထားဘူးလားထုံမထားတဲ့ဆိုင်သားတို့ရဲ့ခန္ဓာကိုယ်တစ်ကောင်လုံးကလည်းဧသံတရားခန္ဓာကိုယ်ကြီးဖြစ်သွားပြီ။ဒါဆိုရင်သားတို့ကြီးတို့ဧသံတရားဒုတယဖြစ်သွားပြီ။ဒါကြောင့်ဆိုလိုက်ပါဂုံတော်ပွားရင်ဂုံတော်ပွားရင်ဒုတယရင်ဒုတယရင်ဂုံတော်ပွားရင်ဂုံတော်ပွားရင်ဒုတယရင်ဒုတယရင်သုံးခါဆိုလိုက်ပြောဘုရားရှိခိုးနေတာလေဘုံတော်ဘွားချင်းတမျိုးပါလေကဲတော့ပုံမြင်မနှုတ်ပြီးပါတော့ဒီကိုပထမပြောတဲ့ပုံမြင်ကဆရာတော်ဥပုပ်ပုံမြင်ကက်ကလေးတွေကိုတောင်ပိုင်းချိုးချောက်ချိုးပြီးတော့ပုတ်အောင်ဒီပုတ်နေသေးဖို့ဒီယူစီရလုတ်ခဲ့တဲ့အတွက်သူ့ရဲ့ခန္ဓာကအနာရီပေါက်ပြီးတော့ဒီပုတ်နေသေးဖို့ဒီယူစီရတယ်နောက်ပုံမြင်တစ်ခုကကျဲအာနုပုံမြင်ကျဲအာနုနဲ့အဖွဲအယောင်ဆောင်သူတော်ကောင်းညောင်ဆောင်တဲ့ရေဝေးကိုကြီးညိုရာကနေအလိန်လဲပေါ်ရောအညာလဲပေါ်ရောမသားလဲပေါ်သွားရတယ်။ဒါကြောင့်လိန်နေညာလဲဆိုတာမကောင်းဘူးမလိန်နဲ့မညာနဲ့နောက်ပုံမြင်တော့ကဘာကြီးချိန်နဲ့ဘာကြီးချိန်ဘာကြီးချိန်တို့အခွဲကအရက်မတော့ဘူးဘာကြီးမိန်တို့အခွဲကအရက်တော့တယ်အရက်တော့တော့အသက်ပြောင်းတယ်ဒါတို့ဒီလိုအရက်မတော့နဲ့ဘီယာမတော့နဲ့စိတ်လေးမတော့နဲ့ဒိမ့်မရှူနဲ့မူရစီတတ်တဲ့အလုပ်မှန်သမျှဘာမှမလုပ်နဲ့နောက်ဆုံးပုံမြင်တော့ကမောင်ရှိဖွယ်ပုံမြင်မောင်ရှိဖွယ်ကငါကတော့ဗုဒ္ဓဘာသာမဟုတ်ပေမဲ့ဖယားကိုရှိခိုးလို့ရှိရင်အကျိုးရှိတယ်ဆိုတာကိုသိတဲ့အတွက်ကြောင့်ဖယားကိုကြည်ညိုတယ်အဲ့ဒါကဘုရားချစ်စရာကောင်းနေတာတော့တော့ဖယားကတော်လေးအများရန်ပွားတယ်ဖယားရှိခိုးတယ်ရှိခိုးတဲ့အတွက်ဘုရားခံရတဲ့ဘေးရတယ်လွတ်မြောက်သွားတယ်ယဟန္တာလည်းဖြစ်သွားတယ်ကဲကြောညာကဘာကြောညာလဲလို့ယာဇန်နေဝင်းပုံသူယာဇန်နေဝင်းပုံသူဆိုတာယာဇန်နေဝင်းကအမိတ်ချမိတ်ဘာလို့လာတော့ယာဇာနေဝင်းအမိတ်ထမင်းရှောတယ်လို့ပဲတခြားအမိတ်ထမင်းရှောတဲ့လူတယောက်ကြောင့်ပြောမလို့အဲ့ဒါကြောင့်မယာဇာနေဝင်းပုံသူလို့ပြောတာသူ့နာမည်ကဦးချိတ်နဲ့ဘာလို့လဲတော့ဦးချိတ်ဦးချိတ်ဆိုတာမင်းတို့မင်းကြီးလက်ထက်တုန်းကပညာရှိမှုအမှတ်ကြီးပဲပညာရှိပုဂ္ဂိုလ်ကြီးပဲရှင်မင်းကမြောက်စားတဲ့ပညာရှိပုဂ္ဂိုလ်ကြီးအဲ့ဒီပညာရှိကြီးဦးချိတ်ကလည်းအမိတ်ထမင်းအများအားရှောတယ်ကျော်ရွှေရလားဆိုတော့မဟုတ်ဘူးအမိတ်ထမင်းရှော်ကန်ကြီးကြလို့ရှိရင်အင်ဂျင်ကြီးထဲမှာစိတ်ထားတယ်ဇလုံထဲမှာပေါ့နော်အဝတ်လျှော်တဲ့ဇလုံကြီးထဲမှာထမင်းကိုစိတ်ထားတယ်အကြိုက်ကြီးနှက်ထားလိုက်တာပေါ့နှက်ထားတော့ထမင်းမှာရှိတဲ့ကြီးတွေကအောက်မှာအနေထိုင်သွားတယ်တော်တော်လေးကြာပြီဆိုတော့ကြီးတွေတော်တော်လေးအနေထိုင်သွားပြီဆိုတော့ထမင်းကိုအင်ဂျင်ထဲကနေဆွဲထုတ်လိုက်တယ်အပေါ်ကအကြီးကြီးလေးတွေကိုတွန်လိုက်တယ်အောက်မှာအနေလေးတွေထမင်းကြီးတွေအနေလေးတွေကြောင်လားကျန်တဲ့အဲ့ဒီထမင်းကြီးလေးတွေကိုနေပူလှမ်းထားတယ်။နေပူလှမ်းပြီးတော့မှအမုံလေးတွေလုပ်ထားတာပေါ့။လုပ်ပြီးတော့မှသူကသဏ္ဍာန်ထားပြီးရှင်တယ်။အဲ့ဒီသဏ္ဍာန်ထဲမှာအမေထမင်းကြီးအမုံလေးတွေထည့်ပြီးတော့တင်းနေ။ကိုရှိခဲ့တော့ကတော့နားမှလည်းပဲနားပန်နေလို့ခါတာပေါ့။နားနာလေးမှသဏ္ဍာန်အဆက်ကလေးတွေတို့ထားတာ။အဲ့ဒါလေးကိုလည်းအမေထမင်းကြီးလေးနဲ့ပဲတို့ထားတယ်။ရှင်မရဲ့စီကိုအရေးကြီးတဲ့ကိစ္စရှိလို့သွားရမယ်ဆိုရင်နေရွယ်ကလေးမှလည်းအမေထမင်းကြီးလေးနဲ့တို့သွားတယ်။လင်းကြရှိတဲ့ထဲမှာလည်းအမေထမင်းကြီးမုံလေးနဲ့ရောပြီးတော့လိန်သွားတယ်။ရှင်မင်းကသူ့ကိုတွေ့တိုင်းမကောင်းတာဘာမှကိုမပြောဘူး။ကောင်းတာလည်းပြောပြီးတော့သူ့ကိုချီးမြှောက်တယ်။တခြားပညာရှိမကြီးတွေတဲ့ကိုအထူးမြှောက်စားခံရတယ်။ရွှေတွေ၊ငွေတွေ၊ပစ္စည်းလက်လာပါတွေ၊စုတော်လက်တော်တွေခဏခဏရပါတယ်။ဒါအမေထမင်းရှော်ရုံနဲ့မကဘဲနဲ့အမေထမင်းကထွက်လာတဲ့ကြီးတော်မှာဆေးဘက်မဝင်ဘူးလား။ဆေးဘက်ဝင်တယ်။ကိုဖြစ်ချင်တာတွေကိုဖြစ်နိုင်တယ်။အဲ့ဒါ
တင်ညာရှိမကြီးကုချဲ့ရဲ့အမေထမင်းကြီးလေးနဲ့လိုတာရတာအိစာတရားလိုတာရတာကိုပြီးတော့တက္ကသိုလ်ကျောင်းသားတယောက်ကလည်းအမေထမင်းကိုလျှော်တယ်တက္ကသိုလ်ကျောင်းသားတယောက်ဆိုတာလွန်ခဲ့တဲ့အနှစ်20လောက်ကတက္ကသိုလ်ကျောင်းသားမင်းတို့မင်းလက်ချက်ပို့ဖို့နော်ခုလက်ထဲအဲ့ဒါအမေထမင်းကိုလျှော်လျှော်ပြီးတော့ထမင်းကထွက်လာတဲ့ကြီးလေးတွေကိုနေမှုလမ်းစားအမှုန့်လေးတွေလုပ်ကိုခေဆိုတော့တာရတူတနခါတွေပါနေလဲဟုတ်လားမင်းလေးကဆိုတော့မိကတွေပါနေလိမ့်နာဘောအဲ့ဒါတနခါလေးမှာရောက်ကွာရောက်ကြလေးဆိုတော့မိကတော့မလိမ့်ဘူးပေါ့တနခါလိုစလို့လိုတဲ့မှာအဲ့ဒီအမေထမင်းကြီးကအမှုန့်လေးတွေရောပြီးတော့လိမ့်နေအဲ့တော့သူ့ကိုလူရှိလူပြင်းနေတယ်များတယ်အင်တာဗျူးတွေပါတယ်တော့ဖြေတယ်အလုပ်ရှောက်လို့ဖြေတယ်ဆိုလို့ရှိရင်လည်းချက်ချင်းရတယ်တဲ့ပတ်စံအများကြီးရတဲ့အလုပ်တွေလည်းရတော့ပတ်စံတွေအများကြီးချမ်းသာလာတယ်ပို့ပြီးတော့အားအောင်စရာကောင်းတာကသူ့ချစ်တဲ့ကောင်မလေးကိုရည်စားစကားပြောပြောမယ်ဆိုတော့အမေထမင်းကြီးနဲ့ရောထားတဲ့တနခါလေးလိမ့်ပြီးတော့သွားတာလက်ကဘာရှိတယ်လို့တခွန်းမပြောတဲ့ကိုကလည်းကျမလည်းရှင့်ကိုပြန်ချစ်ပါလေတဲ့ကျဲချက်ချင်းကိုဖြေပြီးတာနော်ဒီကနေမောင်ငါချစ်တယ်တော့မပြောရသေးပါဘူးနေမောင်လိုပဲပြောရသေးတယ်ကျမလည်းရှင့်ကိုချစ်တယ်ကဲအမေထမင်းကြီးဘယ်တော့မှမစွန့်ချက်ထားဘူးနော်နေမောင်လိုပဲပြောရသေးတယ်ဟောပြန်ချစ်နေပြီအဲတကယ်ဖြစ်ပြန်နော်ဒါတော့သူတို့လည်းပဲအိဆာတဲ့ရလိုတာရဖြစ်ရှင်ဘာလို့မှာလို့နေမောင်ငါချစ်တယ်တော့မလုပ်နဲ့အောင်နော်ခုတနေ့ကတတိပေးထားတဲ့ဆယ်လမ်းအောင်မလေးအဲ့ဆယ်လမ်းအောင်မအမေထမင်းကြီးကဒီမှာတဲ့အုံလေးနဲ့တနခါမှုလေးနဲ့တနခါလေးနဲ့ရောလိမ့်နေပြီးတော့မှအဲ့ဒီကြတော့မှနေကိုနေကိုလိုပြောနေတယ်ကိုကပါနေပြောပါလေတရားမလို့သာသမီတို့အားလို့စိတ်ကောင်းရှိတဲ့စာနာတတ်တဲ့ကိုတနည်းအားဟောတဲ့တရားတွေဆိုတော့စိတ်ချမ်းစိတ်ကောင်းချမ်းနိုင်တဲ့ဒီနေ့ဟောတဲ့တရားနဲ့ပြောမယ်ဆိုရင်တော့ကိုရင်းစာနာတဲ့စိတ်ရှိတဲ့စာနာတတ်တဲ့ပညာရှိသူတော်ကောင်လူလိမ္မာလေးတွေအမျိုးကောင်းသားလေးတွေအမျိုးကောင်းသမီးလေးတွေဖြစ်ကြပါစေ။ကျေးဇူးတော်ကြီးတို့အခုတရားနာတာသက်သက်နဲ့ကိုတဏှာကြီးတည်တည်ဖြည့်သွားပါပြီ။၃မိနစ်လောက်တရားလေးအားထုတ်ကြရအောင်အတွင်းအားဖြည့်ကြရအောင်။ခုနလည်းပဲအများတော့ဖြည့်ပြီးသားပါပဲခဏလေးဖြည့်မယ်၃မိနစ်လောက်ဖြည့်ဖြည့်ခဏလေးညီနေမယ်လေးလေးရှိမယ်မျက်လုံးလေးပိတ်ထားပါးစပ်လေးပိတ်ထားဒီဝင်သွားလို့ရှိရင်ဝင်နေဒီထွက်သွားလို့ရှိရင်ထွက်တယ်ဒီဝင်နေလို့မှတ်လိုက်တဲ့အချိန်မှာတာရစီကြီးရဲ့စိတ်ထဲခန္ဓာကိုယ်လေးကိုကံကောင်းရေးလက်ဆောင်တွေဝင်လာပါလိမ့်တာရစီကြီးကိုကံကောင်းအောင်လုပ်ပြီးမယ်နတ်သားလေးနတ်သမီးလေးဝင်လာပါလိမ့်မြင်တော့မမြင်ရဘူးအဲ့ဒါကမှကြောင်းလို့နေတော့အဲ့တော့ဇီလူလေးကပါယေလူလေးနဲ့ဇာတိတိတ်တိတိဒီနေပြီးတော့ဒီဝင်သွားလို့ရှိရင်ဝင်နေဒီလေးကိုဝါးဝါးလေးရှိဖို့ဒီခက်သွားလို့ရှိရင်ထွက်တယ်ဖြည်းဖြည်းလေးသာမှာပါဉာဏ်ဉာဏ်ကြီးမှတ်နေမန္တစီကလေးဒီကောင်းပြီဆိုတော့ဘုရားဘုံလေးအားယူပြီးလာတယ်အဲ့ဒီလိုအိမ်မှာရှိတဲ့ခရီးအားဖြစ်ဖြစ်တကူကြီးတော်မူသောမြတ်စွာဘုရားတကူကြီးတော်မူသောမြတ်စွာဘုရားဘုရားပုံဒီပေါ်အောင်စိတ်ထဲကနေလူစိတ်ထဲကကြည်ညိုတဲ့ဘုရားပုံတော်လေးအာယုံပြုပြီးတော့နမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကိုယ်ကပြတာဆိုတော့နေကုန်ချုပ်ပြန်မဖြစ်ခင်လေမေတ္တာလေးပို့လိုက်ပါဦးတတဝါအော်ဒါထုတ်ချင်နေဘူးနော်ကဲတော့ဒါလည်းဒီလိုအားလုံးပြန်ချုပ်ရပါပြီအညာဒီနေ့ယခုဒီလိုအားထုတ်ရတော့ဒီနေ့ရတဲ့ကုသိုလ်ဘာဘာတိလာဘာဘာတိလာဆင်းရတဲ့ကုသိုလ်သာနာပါကွယ်ကလေးရဲ့သာနာပါကွယ်ကလေးရဲ့တရားတော်ကိုတရားတော်ကိုသာကြရတဲ့ကုသိုလ်ခေါ်ကြရတဲ့ကုသိုလ်ခေါ်ကြရတဲ့ကုသိုလ်ဘုရားကုံတော်မေတ္တာပို့မေတ္တာပို့ဝင်လေထွက်လေဝင်လေထွက်လေွာ
ာမြရတယ်။ဘာမြရတယ်။ဘာဝနာကုသိုလ်။ဘာဝနာကုသိုလ်။အဆရှိသော။ဘာရှိသော။ကုသိုလ်ကောင်းမှု။ကုသိုလ်ကောင်းမှု။အဆုစုသည်။အဆုစုသည်။စည်ရင်ကြီးရာ။စည်ရင်ကြီးရာ။နိဗ္ဗာန်ချမ်းသာ၏။နိဗ္ဗာန်ချမ်းသာ၏။တထဝပန်။ဖြစ်ပါစေတည်း။ဤကောင်းမှုတို့ဤအဖို့ပါကကိုဖေဖေနေနေဖူဖူပွားပွားဆရာဆရာမတို့ကိုအစပြု၍စัจจဝလာအနန္တ၌ရှိကြကုန်သောလူနဲ့ဇမတ်တတဝါအလုံးတို့အားဘိဝိပါကုန်၏အမြရာ၍တတဝါအလုံးကိုစိတ်နှဖျားကျမ်းမာချမ်းသာ၍ဘုရားဆန္ဒပြည့်ဝကြပါစေအမြဝေတိုင်းစေကိနာဟောလိမ့်မယ်ပြီးလို့ရှိရင်တပတ်ခါကြတော့ဖုံဖုံစေကိနာရောဖုံဖုံရောနှစ်ပါးလုံးဟောမှာရောဆရာတော်ဖျားကြီးတိပိပိဋကသုံးပုံအာဟုဆောင်ထားတဲ့ရောဆရာတော်ဖျားကြီးလည်းဩဝါဒပေးမှာအဲ့ဒီနေ့ကြလို့ရှိရင်သာရသမီးတို့မေးတဲ့မေးခွန်းလေးတွေဖြေရမှာဒါကြောင့်သာရသမီးတို့မေးချင်တဲ့မေးခွန်းလေးတွေရှိရင်စာရွက်ကလေးတွေနဲ့ရေးပြီးတော့ဒီတရားဝေကျင်းပါတဲ့ဦးတွေကိုဘာဘာတွေကိုပေးထားပါဒါဆိုရင်တပတ်ခါကြတော့ဖြေပေးမှာပေါ့နော်ကဲမေတ္တာပို့ရအောင်ဆိုရပါကိုစိတ်နှဖျားရတယ်မလားကဲဆိုလိုက်ကိုစိတ်နှဖျားဘိညာကွာချမ်းသာကြပါစေကိုစိတ်နှဖျားเออ
Thank you.